ဒီရေကြီးချမ်းလို့များတပေါက်ကလေးကြယုံနဲ့မိဘတို့ဝမ်းမငြိမ်းချမ်းသည်အသီးနှလုံးသားနဲ့တူညီကြည်ဝါသောမေတ္တာကိုမာတာပိတုဥပါရဏဗုဒ္ဓရဟတသင်္ဃဟောလို့လောကအလုံးသားသမီးမုန်းတယ်လို့ဆိုထုံးမရှိဘူးတဲ့ခင်ဗျတောင်းဆိုပလုံးဆိုသာပြိုထုံးတာရှိတယ်သားသမီးဆိုလို့ပြိုထုံးတာမရှိဘူးလို့အဲ့ဒါကြောင့်လေတန်ရောဒီ23 ရက်တလ 6 ရက်နေ့